တချင်းတန်ကခတ်တဲ့စောင်းထဲမှာမမီတဲ့အိမ်မက်တွေလိုထွေထွေပြပြပဲသူဝင်လာတော့ကလည်းမတိတာထွက်သွားတော့လေလင်းလင်းမြမြလေရုတွေကိုလီရုနဲ့အတူပြန်ပါတော့တယ်လို့ဖြတ်ခနေဆွဲရလိုက်ဖို့တော့အချိန်မရလိုက်ဘူးတကားတစ်ချက်ကိုဖွင့်ပြီးခဏဝင်ကြည့်သွားတယ်လို့ဘဝတွေကိုခဏလေးဝင်လာပြီးခဏလေးနဲ့ပြန်ထွက်သွားတယ်လို့ဘဝတစ်ခုစာနဲ့တိုင်ပြောပါတယ်အေးဆက်သွားပုံကစကားတွေပြောနေရင်တယောက်နှကန်းကိုတယောက်နမ်းနေရင်လည်း connection တွေမရှိတော့တယ်လို့ကျူးစာတွေပြတ်ထွက်သွားတယ်လို့ဘဝမှာမိသွားခြင်းနဲ့ခိုက်တန်တွေရှိကောင်းရှိလိမ့်မယ်မိသွားမှဖြစ်မယ်ဆိုပေမဲ့လည်းမမိသွားခြင်းနဲ့မသိမှုတစ်ဖက်သိစိတ်တွေလေချစ်တယ်လို့ပြောရင်းနဲ့မျက်ရည်ကပေါက်ပေါက်ကျနေပေမဲ့လမ်းခွဲလေးတစ်ခုရောက်တော့လေအခိုးမွေးလိုပဲလွင်ပါပြောက်ွယ်နင်းကမချစ်တတ်ဘူးတဲ့အရင်တိုင်းပဲနမေကိုဖျားဆုပ်ပြီးခေါ်တော့တဖွာဖွာရင်မိရသူ့စပင်ဝင်ကိုဖွာဖြစ်ခြင်းတဲ့စိတ်ကိုအာယုံလွှဲဖို့ဆက်လက်တလိထုတ်တော့အရင်လိုပဲလူတောက်တယ်နှကန်းပြားလေးမှာကတ်ချိန်နေတဲ့စီဂရက်လောက်တောင်ကိုကအရေးမပါခဲ့လေသလားမဖြစ်နိုင်ချမ်းမြင့်ငယ်များကာလာတွေမှာသူ့နာမည်ကြားရင်ကို့နာမည်ကိုတွေးမိတဲ့အထိအပေါင်းလက္ခဏာကြားကလူနှစ်ယောက်လေလက်ချောင်းသွဲလေးပေါ်ကအကြည်အောင်လက်သေးကွန်လေးတွေအရင်အတိုင်းပါးပြင်ပေါ်ကသူ့ကြောလေးတွေစိတ်များနေရလေအရင်အတိုင်းငုံနံလုံးမဖြစ်တော့တာကလွယ်ရင်သူ့စပင်လေးပူရှိလာတာကလွယ်မပြောင်းလေလူတစ်ယောက်ကိုဘယ်လောက်ထိချပြလို့ရမလဲဖုံးဝသွင်းတယ်လို့ပဲလေဘယ်လောက်ထိအချိန်ကြာသူပြနိုင်တဲ့ percent ထက်ပိုပြလို့လားခံနိုင်ရကိုဘလို့ထူးထူးထပ်ထပ်တိဆောက်တင်ပါလဲကိုစီးဝင်ခဲ့တဲ့ဘဝတစ်ခုတည်းနောက်တစ်ခါပြင်မရောက်နိုင်တာကိုလားဒါမှမဟုတ်နောက်တစ်ချိန်အသေးပြန်စားဖို့အတွက်အခါလွန်သွားချိန်မျိုးလားတခုနဲ့အတူထိုင်နေပေမဲ့မနီးကပ်နိုင်တော့တဲ့စိတ်တွေမနီးထိနိုင်တော့တဲ့လက်ဖွားတွေချစ်ချင်းကြောက်ကိုမာနခံလာတဲ့အခါတင်းမာရတဲ့နားမလည်မှုကြိုးတွေချင်းကဝင်တို့လေးအောက်ကအေးဆက်နေမဲ့ပေါင်နှံတွေပေါ်ကိုဝစ်လာတဲ့ရှဲအင်ကြီးကွက်လေးထပ်ပေးလိုက်တော့စက္ကန့်နဲ့မိုးကြည့်လာတဲ့မျက်ဝန်းတွေမှာဘာသာပြန်မှုခတ်တဲ့အထိပ္ပယ်တွေပါလာတယ်မခွဲနိုင်ဘူးလို့ပြောဘူးလေနှက်ခမ်းပူလေးတွေစီကအကြည့်လွှဲလိုက်တာနဲ့ပတ်ဝန်းကျင်ဟာဗလာတတ်တတ်သစိမ်းလို့ပြောဖို့လေဘဝနှစ်ခုလုံးကသူ့ချစ်ဆံမိလို့ရောထွေးချစ်လက်ပတ်သက်ခဲ့ကြတာဒါဆိုဘာတွေလဲဆိုတော့လေတိတိကျကျကြီးသစိမ်းတက်တက်ပြင်ဖြစ်သွားရတယ်လို့ဆူညံတန်နေကြထဲမှာတိတိဆိတ်ဆိတ်ရုပ်ရှင်တွေကအနှေးပြကွက်တွေကိုပြန်မြင်အောင်လားအဖြူနဲ့အမဲကြားကသူတယောက်တည်းထင်းနေတဲ့ကိုရောင်ကိုဝါလေးအေးဆက်တဲ့လေလူထဲမှာဆုံးရှုံးခြင်းကိုတည်ပြရတော့တကူစားပဲလောင်ကျွမ်းရတချိန်ကဆိုတဲ့စကားတွေသူ့အတွက်သုံးရတော့မှကအခုမှပူတည်ကြလို့သွားတယ်အဝေးကြီးကိုငေးလေအဝေးကြီးကလူကြောင်အတွေ့တဲ့ကပ်ပါလာရတာပါပဲလူချင်းကတော့အစောကြီးကလေးကဟိုးအဆုံဖျားတွေထိလွင့်စင်ပေါက်ကွဲပြီးမငြင်းမညာပိုင်းစားများဖြစ်တမုံမေးလောင်များလိုက်ရှာဖို့မလိုအပ်တော့မှန်းကိုတည်သွားသလိုကိုဖမ်းမဆွဲထားတော့မှန်းသူတည်ပါတယ်ဒီလိုပဲလူပုံကြီးတဲ့တိုးဝင်ပြောက်ခွဲသွားရင်ဒီတစ်ခေါက်နောက်ဆုံးလို့တည်ကြသွားခဲ့တယ်လက်ထက်ကဆက်လက်ကိုမဆိုင်ဖြစ်မိကိုရန်လေးတရွရွဖြစ်နေတာကိုပဲအကြောင်းပြချက်မဲ့ကြည့်နေခဲ့ရောသူကလေဆောင်းထဲမှာမှတ်တဲ့အိမ်မက်ပဲပေါ့အရေးအယမရှိအသေးချာမသိဘဝမှာလွဲချောက်ဖို့အတွက်အတိအကျကြီးတွေးဆုံခဲ့ရပုံများလေထိုင်ရကထားလိုက်တော့တော်တော်လေးမှောင်နေပြီသူထိုင်ခဲ့တဲ့ထိုင်ကုန်လေးစီလက်ဖွားတစ်ဖက်တင်လိုက်တယ်တောင်းမှန်ပါတယ်ငါကမချစ်တတ်ခဲ့ဘူးငါမချစ်ပြတတ်ခဲ့ဘူးသူ့နာမည်လေးစုံတော့မှမျက်ရည်ကျဖို့တတိရတယ်ကိုရိုးထောက်ရအတွက်လည်းနှုတ်ဆက်ခဲ့ကြတယ်